ရန်ကုန်မြို့ဗဟန်းမြို့နယ်အာဇာနီဘိမ့်ဗံမှာကျင်းပပြုလုပ်တဲ့82ကြိမ်မြောက်အာဇာနီနေ့အခမ်းအနားကိုဗိုလ်ချုပ်အောင်ဆန်းရဲ့သမီးဖြစ်သူနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်တက်ရောက်ကာရဝပြုခဲ့ပါတယ်။ဒီအခမ်းအနားကိုနိုင်ငံတော်သမ္မတဦးဝင်းမြင့်ဒုတိယသမ္မတဦးမြင့်ဆွေပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးတီခွန်မြတ်အမျိုးသားလွှတ်တော်ဥက္ကဋ္ဌမိုင်းဝင်းခိုင်တန်းတရားသူကြီးချုပ်ဦးထွန်းထွန်းဦးနဲ့တမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမေအောင်နိုင်တို့လည်းတက်ရောက်ပြီးလွမ်းသူပန်းခွေချအလေးပြုခဲ့ကြပါတယ်။နိုင်ငံခေါင်းဆောင်တွေပါဝင်1948ခုနှစ်ဇူလိုင်လ19ရက်နေ့မှာဗိုလ်ချုပ်အောင်ဆန်းနဲ့အတူတူကြာဆုံးခဲ့တဲ့အာဇာနည်ခေါင်းဆောင်တွေရဲ့မိသားစုဝင်တွေလည်းတက်ရောက်ကာရဝပြုခဲ့ကြပါတယ်။ဇူလိုင်လ19ရက်နေ့မှာကြာရောက်တဲ့82ကြိမ်မြောက်အာဇာနည်နေ့မှာအာဇာနည်ခေါင်းဆောင်တွေလှုပ်ကြံခံရတဲ့အတွင်းဝင်ရုံးနဲ့ဗိုလ်ချုပ်ပြလိုက်တို့ကိုပြည်သူတွေဝင်ရောက်လေ့လာခွင့်ရအောင်ဖွင့်လှစ်ပေးထားပါတယ်ခင်ဗျာ။